ခုချစ်သူနဲ့အချက်ဆောင်ငယ်ချင်းနဲ့ကိုရမခူးစားနေတဲ့ကိစ္စကိုဘယ်သူကတော့နားလည်ပေးနိုင်မှာလဲ။ဒီကျေရောင်နဲ့တာယာရဲ့တိတ်တိတ်ပုံစံလမ်းကိုဂျောင်းလုံးလိုက်ဖွာလိုက်တယ်လေ။အေးအဲ့မှာကျေရောင်က depression ဝင်ပြီး over dose ဖြစ်လို့ဆေးခံပို့လိုက်ရတယ်။ဘာလို့ဆိုမှပြည့်စည်ရရှိရဆိုတာလဲဒီချိန်ကြီးကိုမင်းမဲ့ပြောလိုက်တာမှာ။ဟုတ်တယ်။ဟုတ်။ငါပြောလိုက်။ပြောတော့ဘာဖြစ်ကြောက်ပါဗျာလာပြောရုံလူတွေကဥစားဖျားမှာမယုံမကြည်ဒီကြောင့်ပြောနေကြမှာပဲအဲ့ဒါကြီးအားလုံးကိုအတိအကျဆောင်ရင်းနေလာဟုတ်ပြီလားယောမင်းလိပ်ပြောင်းလုံးတော့